တတချီလိုက်နယူအေဂျင်စီမှာကိုတင်ထားတယ်သွားဖက်ကြည့်ကြလွန်ခဲ့တဲ့နှစ်ရက်ကရေအောင်လှိုင်ကူထဲမှာရက်ပေါင်း900ကြာတက်ရောက်တဲ့ဂူအောင်ပြီးတော့နေခဲ့တဲ့စပိန်အမျိုးသမီးတဲ့ရက်900ကြာမှအဲ့ဒီဂူထဲကနေပြန်ထွက်လာတယ်ရက်900တိတိဂူထဲမှာတက်ရောက်ထဲနေတာနော်အဲ့တော့ तू ဘလို့ရေတော့မလဲ तू ဘလို့အစာစားမလဲရပောင်း900ဆိုတော့တနစ်ကို365ရက်တနစ်ကြော်ကြတယ် तू ဂူထဲမှာတက်ရောက်သေးအစာလည်းထွက်မစားဘူးရေလည်းထွက်မတော့ဘူးအဲ့ဒီဂူကြီးထဲမှာပဲစပိန်အမျိုးသမီးဟာနှစ်ပေါင်းတနစ်ကြော်တိတိရပောင်း900တိတိဂူထဲမှာဂူအောင်ပြီးတော့ဘာလုံးနေလဲတော့မသိဘူးတရားကျင့်နေတာလားဒါမှမဟုတ်တရုတ်တိုင်းရန်နေလို့အတွင်းအားတွေကျင့်နေတာလားဘာလို့လဲမသိဘူးတေးချာတာကတော့တရောက်တဲ့အစာမစားရေမတောက်ခဲနဲ့ဘသူထဲမှာလည်းအဆက်အသွယ်ပဲလုပ်ပဲဂူကြီးထဲမှာရပောင်း900တိတိဂူအောင်တိုင်းရန်နေသူကျင့်နေခဲ့တယ်ဖုံဖုံတော်မှာရှယ်လိုက်သေးတယ်အော်မြန်မာနိုင်ငံမှာဆိုအဲ့ဒါယဟန်နာဆိုပြီးကိုယ်ကွယ်ကြမှာဒီလူစပိန်နိုင်ငံမှာလူသွားဖြစ်တာရှုံးတယ်အမှန်မြန်မာနိုင်ငံမှာလူလာဖြစ်ရမှာအမျိုးသမီးအမျိုးသမီးမြန်မာနိုင်ငံမှာဂူအောင်တလတိုင်းကျင်းလာရင်ကိုယဟန်နာဖြစ်သွားပြီပေါ်ဘလောက်ပဲပေါ်နေပါစေဘလောက်ပဲစိတ်မနှံ့နေပါစေဘလောက်ပဲအုံနောက်ပြက်နေပါစေဘလောက်ပဲယူခါနေပါစေမြန်မာနိုင်ငံမှာဂူအောင်တိုင်းတလလောက်ကျင်းလိုက်ယဟန်နာဖြစ်သွားပြီအိုးကိုကိုရတဲ့သူတွေပေါ်လို့ဘာပြောပြောအကုန်ယုံကြတယ်ဘာလို့လို့အကုန်လုံးကာကွယ်ပေးကြတယ်စိတ်မနှံ့ဘူးပြောလဲကာကွယ်ပေးကြတာပဲယူနေတယ်လို့ပြောလဲကာကွယ်ပေးကြတာပဲဆက်စဂူအောင်လိုက်တဲ့အတွက်ကြောင့်ယဟန်နာဖြစ်သွားတာလေတရားအထုတ်စရာမလိုဘူးဂူပဲတလအောင်လိုက်မြန်မာနိုင်ငံမှာယဟန်နာဖြစ်သွားပြီဟောစပိန်နိုင်ငံကအမျိုးသမီးစပိန်နိုင်ငံကဂူထဲမှာရက်ပေါင်း900ဂူအောင်လိုက်တာယဟန်နာမဖြစ်ဘူးယဟန်နာမဖြစ်ဘူးဘယ်သူမှလည်းသူ့ကိုမကိုးကွယ်ကြအောင်ဒါမှမဟုတ်အထူးဆန်းအနေနဲ့သတင်းထဲမှာတော့ပါလာခဲ့တယ်ကဘာကြော်သွားခဲ့တယ်ဘယ်သူနဲ့မှလည်းအဆက်အသွယ်မလုပ်ဘဲနဲ့အစာမစားရင်မတော့ဘဲနဲ့ဘာအဆက်အသွယ်မှလည်းမလုပ်ဘဲနဲ့အမျိုးသမီးတယောက်ဟာကူထဲမှာရပောင်း900ဘလို့နေထိုင်ခဲ့သလဲသူ့မှာဖျားတာနာတာဒီမရှိဘူးလားဟာတိုက်အံ့ဩစရာကောင်းတယ်ဟာမြန်မာနိုင်ငံမှာဆိုရင်သူဒီစေးမတော့ရင်မတော့အစာမစားဘဲနဲ့နေတာဒါယဟန္တာကြီးဇန်နေလဲရမှာပဲတကူလဲကြီးမှာပဲကျင်းသေးတဲ့အဲ့ဒီစပိန်အမျိုးသမီးသားမြန်မာနိုင်ငံမှာဂူလာအောင်ရင်ရဟန္တာမကြီးဆိုပြီးတော့ချိတ်ချိတ်တဲ့ပွဲလက်သပင်ကြီးတွေနဲ့ခေါင်းပေါ်တင်ပြီးကိုယ်ကွယ်ကြမှာတော့အမှန်ပဲကိုယ်ကွယ်ကြမှာတော့အမှန်ပဲဒါကြောင့်မြန်မာနိုင်ငံမှာအယူတွေအပေါ်တွေအုံနောက်ပြက်တွေခက်စားနေတာ Facebook ပေါ်မှာလည်းကြည့်အရှက်မရှိဘဲနဲ့ယူရင်ဆယ်လီဖြစ်တယ်အဲ့ဒါတကယ်နော်တက်တော့မှလည်းကြည့်အရှက်မရှိဘဲယူရင်ဆယ်လီဖြစ်တယ်ဟောမြန်မာနိုင်ငံမှာအခုဆယ်လီဖြစ်နေတဲ့လူတော်များများကိုကြည့်အယူတွေငပေါ်တွေကြီးပဲအရှက်ကြောက်တွေလည်းဇက်မှမရှိဘူးအရှက်ကြောက်မရှိမလိုဘူးယူနိုင်ရင်ပေါ်နိုင်ရင်အုံနောက်ပြတ်နိုင်ရင်ဆယ်လီဖြစ်တယ်ခက်ကြီးကမြန်မာနိုင်ငံမှာကအဲ့လိုအဲ့တော့မြန်မာနိုင်ငံမှာကိုဂူအောင်တိုင်းကျင့်နိုင်ရင်ဂျန်နာပဲယူနိုင်ရင်ပေါ်နိုင်ရင်အုံနောက်ပြက်နိုင်ရင်ဂျန်နာပဲဘာလို့လို့ကိုအောင်မြင်လဲစာသင်စရာမလိုဘူးဝင်းကြီးတွေတက်စရာမလိုဘူးဘယ်ဆောင်မင်းပွဲမှာအောင်စရာမလိုဘူးတလတိတိဂူထဲမှာသွားနေလိုက်ဒါကြောင့်ဖဖို့တို့မြန်မာနိုင်ငံဟာအယူအနှံငပိုးတွေခစ်စားနေတဲ့အတိုင်းကြီး Facebook ပါလဲအယူအနှံတွေကြီးပဲဆယ်လီဖြစ်နေတယ် TikTok ပါလဲအယူအနှံငပိုးတွေကြီးဆယ်လီဖြစ်နေတာဂူထဲပါလဲအယူအနှံငပိုးတွေကြီးဆယ်လီဖြစ်နေကြတယ်ကိုးကွယ်နေကြတယ်သ
တို့ဘာပဲလုံးတော့အကုန်အောင်မြင်နေရေနောက်တစ်ခုကအခုအာနာသိမင်းအောင်လိုက်ဒီအယူဟာလည်းပဲမနေ့ကနေပြီးတော့အေလာလီတကြီးအပြစ်ခံရတယ်မီးလောင်တယ်သူကြောက်သွားပြီလေကြောက်သွားပြီအခုလေရင်နဲ့ပေးရွနေတယ်နေပြီးတော့အဲနေပြီးတော့မျိုးကြီးကျမ်းပါပါလေချမ်းသာပါစေဘေးကင်းပါစေအန်နေကင်းပါစေ PDF ရဲ့အန်နေကင်းပါစေတိုင်းသာလက်နဲ့ကန်ဒီရဲ့အန်နေကင်းပါစေတိုင်းသာလက်နဲ့ကန်ဒီရဲ့တာဝေးပြစ်တာတူပြစ်တာလက်ပြစ်ဒုံးကြီးတွေခွင်းပါစေဆိုပြီးတော့ပေးတွေရွနေကြတယ်ဆူတောင်းပွဲတွေလုပ်နေကြတယ်ရိုးရိုးလောက်တာမဟုတ်ဘူးနော်ကောင်းကင်ဘော်ကလေရင်နဲ့ဟတ်စကီးနဲ့ပေးရွနေတာဖုံကြီး6ပါအဲ့ဒီဘုန်းကြီးကြောက်ပါကဘသူလဲတော့မသိဘူးသေချာတာကတော့ပတ်ကရုံနှစ်ကရုံချွဲကရုံနေသူတို့ဘဇက်ကထွက်သမျှပေးဒီမစွမ်းတော့ဘာဖြစ်လို့လဲဘယ်စွမ်းမလဲပတ်ကရုံနှစ်ကရုံချွဲကရုံနေလေဖယားနဲ့ဆန့်ကျင်ပြီးအကြမ်းဖက်အာပေးလူယုံမှာအာပေးလူတလိမ့်ဆန်အာပေးလှုပ်နေအဲ့တော့ဒီပတ်ကရုံနှစ်ကရုံချွဲကရုံနေကသူတို့ဘဇက်ကထွက်တဲ့ပေးဒီဘယ်လိုလုပ်စွမ်းတော့မလဲဖျားရသည်ရှက်ဆရာတော်ကောင်းနေသေးတယ်လူမမဟုတ်တော့တာတင်ငန်းကြီးတွေသာပတ်ထားတာလူမမဟုတ်တော့တာအကြမ်းဖက်မှန်တိတိကြီးနဲ့လူရုံမှန်တိတိကြီးနဲ့လူမိုင်မှန်တိတိကြီးနဲ့လူတလိမ့်ဆန်မှန်တိတိကြီးနဲ့ဒီလူရုံမှန်လူတလိမ့်ဆန်ကိုကာကွယ်ပေးဖို့အတွက်နေပြည်တော်ကြီးကိုပတ်အပ်ပြီးပေးရွတ်တယ်ဆုတောင်းပွဲကြီးလုပ်တယ်ကဲစဉ်းစားကြည့်နော်ဘသူကအကာအကွယ်မဲ့နေတာလေသူတို့မသိဘူးသူတို့ဒီအုံနောက်ပြတ်သွားပြီတကယ်တမ်းကျတော့မင်းအောင်လိုင်ကအကာအကွယ်မဲ့နေတာလားနေပြည်တော်ကအကာအကွယ်မဲ့နေရလားပြည်သူတွေကအကာအကွယ်မဲ့နေတာလားတကယ်တမ်းအုံနောက်ရှိတဲ့သူဆိုရင်ဘသူကအကာအကွယ်မဲ့နေတာလေစဉ်းစားစရာမလိုဒါအရင်ခတ်တဲ့ပုံစံတပုံမဟုတ်ဘူးမင်းအောင်လိုင်ကအကာအကွယ်မဲ့နေတာမဟုတ်ဘူးသူတို့ကာကွယ်ပေးနေတဲ့နေပြည်တော်ကြီးသူတို့ကာကွယ်ပေးနေတဲ့ဒီဗိုလ်ချုပ်တွေပြည်သူကိုရရဆက်ဆက်ဘုံကျဲနေတာလေဒါကြောင့်ဘသူကဘသူကိုဘုံကျဲနေတာလေဘသူကဘသူကိုတက်ဖြတ်နေတာလေဘသူကဘသူကိုရုပ်မာနေတယ်လေရက်ဆက်နေတာလေအကြမ်းဖက်နေတာလေမမြင်ခြင်းမအဆုံးမသိခြင်းမအဆုံးအဲ့ဒါကိုပြည်သူကိုရရဆက်ဆက်ကြမ်းဖက်တက်ဖြတ်နေတဲ့လူယုံမာတွေကိုပယိတ်တရားတွေနဲ့ကာကွယ်ပေးတယ်ဆိုတော့ဖယားရဲ့တရားဓမ္မတွေကိုဖယားရဲ့တရားဓမ္မတွေကိုစော်ကားတာအဲ့ဒီပတ်ကရုံနှစ်ကရုံချွဲကရုံတွေကဖယားရဲ့တရားဓမ္မတွေကိုဒါတသက်စော်ကားတာသာသနာထဲမှာအဲ့ဒီပတ်ကရုံနှစ်ကရုံချွဲကရုံတွေရှိကိုမရှိသင့်ဘူးဘဝတော့ခတ်ရိုင်းရိုင်းပြောရင်ပါးကြီးပိတ်ပိတ်ရိုင်းဖို့ကောင်းတယ်ခတ်ရိုင်းရိုင်းပြောရင်ဘဲပြန်ညာပန်ဂျပန်ပါးရိုင်းနည်းနဲ့ပါးကြီးပိတ်ပိတ်ရိုင်းဖို့ကောင်းတယ်ဘာဖြစ်လို့လဲဖယားရဲ့တရားဓမ္မတွေကိုစော်ကားလုံးလို့ဖယားရဲ့တရားဓမ္မတွေကိုစော်ကားရင်ဘုံဘုံတို့လက်သက်မခံနိုင်ဖယားသာသနာထဲမှာသင်္ကန်းပတ်ပြီးတော့အကြောင်းကောင်းကောင်းနဲ့နေကြတယ်ကားကောင်းကောင်းနဲ့စီးကြတယ်ဝဲကူးဂုံထူးတွေနဲ့အယူတွေကိုအထင်ကြီးအောင်လုံးပြတတ်ကြတယ်ဟောဖယားသာသနာထဲမှာလည်းမိကိုနေသေးတယ်ဖယားမျက်နာမှမထောက်ထားပဲနဲ့ဖယားကိုလည်းပေါ်ပေါ်တတီကြီးစန့်ကျင်တယ်ဖယားကိုလည်းပေါ်ပေါ်တတီကြီးနေရွက်ကိုဇွေဆွတ်တယ်ဖယားကိုပေါ်ပေါ်တတီကြီးစော်ကားတယ်ဒီဖယားဟောခဲ့တဲ့တရားဓမ္မတွေကိုလည်းပဲဒီဖယားဟောခဲ့တဲ့တရားဓမ္မတွေကိုလည်းပဲပေါ်ပေါ်တတီကြီးစော်ကားတာဗျာမြတ်စွာဘုရားကဒုက္ခရောက်နေတဲ့တတဝါတွေကိုဒီတရားဓမ္မတွေနဲ့ကယ်တင်ဖို့စောင့်ရှောက်ဖို့ထားခဲ့တာမြတ်စွာဘုရားဒုက္ခရောက်နေတဲ့တတဝါတွေကိုဒီတရားဓမ္မတွေနဲ့ကယ်တင်ဖို့စောင့်ရှောက်ဖို့ထားခဲ့တာအလကားအကြမ်းဖက်လူသက်မရင်းကျစ်ခိုးဆိုးလူနာတွေလုံနေတဲ့လူယုံမှလူတလိမ့်ဆန်တွေကိုကာကွယ်ပေးဖို့ထားခဲ့တာမဟုတ်ဘူးအဲ့တော့ကဘာကြီးကကြည့်ရင်ဘယ်လိုထင်မလဲ
กบ้าจีก้าจีดีปักรองนักรองช่วยกันรองลุยออกมากระรองนี่เจ้าฮ่าลุยได้จำพัดดีกว่ากากไว้ไปเลยดีพยาบาลละดีบาดาบาลละดีเตียร์มาบาลละดีส้มมาดีบาลละสุพอบุญตั้งนาจีจะคุ้มลงสรุปว่าจีพี่ตัวบีตุ้มยาพี่เอาเสียสรุปว่าจีพี่ตัวฮ่าเมื่อดีปวดบาดาจีก้ากว่าเมื่อสอบพี่ตัดนาจีก้าเมื่อสอบพี่เตียร์มาลูกคนเลยส้มมาดีก้ากว่าดีลุยออกมาดีกว่าไปยี่เดียร์นี่กากไว้ไปลุยยาละ ลุยออกมาเลยก็ไม่มาเนี่ยก็มาลงจมูกละปีดูเด็กก็ลุยออกมาเลยก็ว่ายมีรอในสันนิลุล่ะอากูยังมาเนี่ยก็มาแค่นี้อะไรครับดูเรื่องแค่นี้อะไรเลยลุยออกมาเลยก็ปีดูเรื่องก็ตันนิรามาหูบุล่ะลุยออกมาเลยก็ปีดูเรื่องก็จำมาตั้งแต่ในสันนิรามาหูบุล่ะอะไรกูปีดูกูดีไปยี่เดียร์เนี่ยก้าวไปยามเอซ่าปีดูกูดีเดียร์มาเนี่ยเกิดในสั่งเช้ายามเอซ่า ปีดูเรื่องก็ยัดยามเอซ่าที่ปักรองนักรองช่วยกรองนี่ฮะลุยออกมาเรื่องก็จ้ารอไปเดียร์เนี่ยก้าวไปนี่เลยลุยออกมาเรื่องก็รอสักเช้าไปนี่เลยไอ้รอที่ตาดนาจีอะบาดาดนาจีเลยที่เมียสอบไปอะบาเมียสอบไปอะเลยที่เมียสอบไปอะส่งมาเรียบาริเลยอะส่งเรียบไปกว่าตุ้มยาตุ้ยเทนดีแต่ก็เทนดีสิไฮ ไอ้ลูกเทนเดียมีเดียพี่เอาพยานเนี่ยพยานเอาส่งมาเดียดมาดีกูสั่งจีนไปประหลาดแล้วตันแล้วสก้ามองกาลงนี่ละไปดูดีเลยสวยอาจารย์ไปอาบีนี่เลยอะไรปักรองนักรองช่วยกันรู้นี่เว้ยแต่ก็ลูกคุยได้สิจะเป็นป้ายนี่เนี่ยป้ากูเข้าไปดีไปดีไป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 
ဖယားခက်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 နဲ့လေးသိချင်းတဲ့ကမ္ဘာတသိန်းရှာပွေစုဆောင်ခဲ့တဲ့ဒီတရားဓမ္မတွေကိုစော်ခါလို့အကြမ်းမှညှင်းဆဲတက်ဖြတ်နေတာကမင်းအောင်လိုင်မင်းအောင်လည်းကအေးစိပဲဒီလုံခြုံပြီးသားလွတ်လပ်ပြီးသားခံနေရတာကပြည်သူအဲ့ဒီပြည်သူကိုပေးမရုပ်ပေးပဲနဲ့ပြည်သူကိုမကကွယ်ပေးပဲနဲ့ပြည်သူကိုမဆောက်ရှောက်ပေးပဲနဲ့ဒီပကရုံနှက်ကရုံချွဲကရုံလူယုံမာကရုံတွေဟာဟုတ်ပါမဟုတ်တဲ့မင်းအောင်လိုင်ကိုကြတော့တိုက်ဒီနဲ့အဆောက်ရှောက်ဒီနဲ့အဟံအတားဒီနဲ့နေနေရတဲ့ဒီမင်းအောင်လိုင်ကိုကြတော့ဖယားရဲ့တန်မိုးကြီးလာတဲ့လေးတဲ့ချင်းနဲ့ကဘာတသိပါရမီတွေဖြည့်လို့ရရှိလာခဲ့တဲ့ဒီတရားဓမ္မတွေနဲ့သွားကာကွယ်ပေးနေတယ်သွားဆောက်ရှောက်ပေးတတော်ယုံစရာကောင်းတဲ့ကရုံးတွေပဲပြည်သူတွေရဲ့ပစ္စည်းလေးပါးကိုစားတော့ပြီးတော့ဒီပကရုံးနှကရုံးချွဲကရုံးတွေကစိတ်မိတ်စာအကြက်ပဲလူရောမှာခွင့်တလိမ့်ဆန်တွေကိုကာကွယ်ပေးနေတာဘဝတို့ပြည်သူတွေကဓာတ်တွေကိုမြင်အောင်ကြည့်ရမယ်ဘဝတို့ပြည်သူတွေကဓာတ်ကိုမြင်အောင်ကြည့်ရမယ်ဒါကြောင့်ဒီကနေ့ဖင်ကောင်းတခြားကောင်တခြားအလုံးမရှိလဖုတ်တန်းရှာတဲ့ဂူအောင်တိုင်းချင်းဂူအောင်တိုင်းချင်းစိတ်မနှံ့တဲ့ကိုရော်ကြီးကဒီခရိုနီရှိခဲတောင်ကြီးမှာသွားပြီးတော့မြစ်တာဖို့အမျှဝေးတယ်တကယ်ဆိုဖင်ကောင်းတခြားကောင်တခြားတော့ဘာမှမဆိုင်ဘူး